ဒီအားလုံးပါဝင်ရင်းနဲ့ပတ်သက်ပြီးတော့ဗလီဒီဟိုTNLA ကိုစင်ဟာ+1ဆိုတဲ့ပုံစံမျိုးနဲ့တွားမယ်ဆိုပြီးတော့ကျွန်တော်တို့ကြားသိရတယ်အဲ့ဒါဘယ်လိုပုံစံလဲခင်ဗျဒီဆိုရတာယက်တီထားတဲ့ဒီစင်ဟာ+1ဆိုတာတော့ကျွန်တော်တိတိကျကျကျွန်တော်ပြောလို့ခက်တယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ပါခဲ့တဲ့ဟာတွေဥပမာပြောခဲ့တဲ့ဟာတွေကစင်ဟာ+1မှရှိပါဘူးသူက နောက်ပိုင်းမှာစင်ဟာ+1ဖြစ်တယ်ဆိုတာတော့ဘယ်အပေါ်မှာအခြေခံလို့ဖြစ်လာတယ်ဆိုတာတော့ကျွန်တော်ကကနနာမသိဘူးကျွန်တော်ပြောလို့မရဘူးဘယ်လိုအခြေအနေမျိုးမှရှိတယ်အဲ့ဆိုရင်အားလုံးပေါင်းရေးကိစ္စမှာ၆ဖက်ကန့်သက်ထားတဲ့ဇဲပဲလို့ပြောလို့ရမှာပေါ့အရင်တိုင်းပဲဆိုတော့အဲ့ဒီကိစ္စမှာအခုနေပြီးတော့မှသွားပြီးတော့အားလုံးပေါင်းရေးကိစ္စကိုနှစ်ဖက်ထိပ်သီးခေါင်းဆောင်တွေဆွေးန
ဒီမှာရှိတဲ့အခွက်တွေလည်းအတိပေးခဲ့တယ်။ဒါတွေကခိုင်လုံးတဲ့အကြောင်းပြချက်တွေမဟုတ်ပါဘူး။ကျွန်တော်တို့ပဲကလည်းတကယ်ငင်းချမ်းရေးကိုလိုချင်တဲ့အခွက်တွေဖြစ်တယ်။ဒီတဏှာကိုပြစ်ခတ်ရဲဆေးကိုလည်းအခြားပြင်းပြအောင်ပေါ်ရေးမှုကိုကျွန်တော်ဆက်လက်ပြီးတော့ဟိုတွားပြီးတော့တင်ပြဖို့ဆွေးနွေးဖို့ကျွန်တော်ထပ်ပြီးတော့တောင်းဆိုလာဖြစ်တယ်။အားလုံးပါဝင်ရေးနေရာမှာတော့မှကျွန်တော်
ုပြောနေတဲ့ SD အဖွဲ့ဝင်အနည်းဆုံး18ဖွဲ့ကပါဖို့လိုတယ်လို့ကျွန်တော်ထပ်ပြောတင်တယ်။အဲဒါကြောင့်ဒီနေ့စီ4ရက်နောက်စီဝင်မှာတော့ဟိုနံပါတ်1ကတော့အဓိက first choice ပေါ့နော်။အဲပထမရွေးချယ်မှုကတော့ဒီအားလုံးပေါင်းရေးကိုဆက်လက်ပြီးတော့တော်ဆွေးနွေးဖို့ဒါကြလာပါမယ်လေ။ပထမ choice ကတော့အားလုံးပါဝင်ပေါ့နော်။အနည်းဆုံးအဆင့်ကဒီ18ဖွဲ့ပေါ့နော်။လုံးဝအစိုးရလက်မခံဘူးဆိုရင်ဒီကျွန်တော်တို့ခုနပြောတဲ့ second choice ကိုကျွန်တော်တို့ညှိနှိုင်းမှာဖြစ်ပါတယ်။ second choice ကဘာလဲဆိုတော့ခုနပြောတဲ့ဒီကျွန်တော်တို့ခုဖြစ်နေတဲ့ရှိနေတဲ့တိုက်နေတဲ့ဒီ3ဖွဲ့ကိုတပေါင်းနဲ့ဒီ bilateral ပြခရင်ဆက်လုပ်ပါမယ်။အဲ့ဒါကိုကျွန်တော်တို့တောင်းဆိုခြင်းနဲ့ကျွန်တော်တို့ဒါညှိနှိုင်းပေးဖို့ကျွန်တော်တို့ကဒီကအံတင်ပြခဲ့တာဖြစ်တယ်။ဒုတိယကျတော့ဒီ ANCADU ဒီပြန်တော့ကြတော့သူတို့နိုင်ငံရေးဆွေးနွေးပွဲမှာပါပြီးတော့အမှားကန်ချက်တွေရှိဖို့ပေါ့ဒီ second team ရင်းဆောင်တွေမညှိဖို့ပါဖို့ပေါ့လေအဲ့ဒါလေးပါတော့ဒါကတော့ကျွန်တော်အဲ့လိုမျိုးစဉ်းစားထားတာကျွန်တော်ဆုံးဖြတ်ခဲ့တာရှိတယ်တကယ်လို့အဲ့ဒါမှဖြစ်လာဖို့ဆိုရင်တော့ဆိုရပြောနေတဲ့16ဖွဲ့ရှိတယ်16ဖွဲ့နဲ့သူတို့ကကျွန်တော်တို့ပါနေတယ် PSF နဲ့ပါတယ်ဆိုတော့အဲ့ဒီအဖွဲ့နဲ့ရအောင်ဟိုမနဘနဘတိအစင်အရင်လုပ်နံပါတ်1က AA MNDA နဲ့ bilateral ရအောင်လုပ်တော့လျှောက်ပါဆက်ဆက်ပြီးတော့လုပ်ပါမယ်။အဲဒီနောက်နံပါတ်3ကတော့ခုနပြောတဲ့အဖွဲ့တုံးအဖွဲ့ကလည်းနိုင်ငံရေးဆွေးနွေးပွဲမှာအမကန်ချက်ရှိနေပါတော့ဘူး။အဲဒီပေါ်မှာအခြေခံမျိုးတော့ကျွန်တော်တို့ခုနပြောတဲ့ဒီနိုင်ငံရေးဆေးအမကန်ချက်လူမျိုးအမကန်ချက်နဲ့တွဲပြီးတော့ဒါကျွန်တော်တို့ပြဋ္ဌာန်းထားဖို့လိုတယ်။အဲဒါကလည်းဒီ SD မှာဒီအကောင်းဆောင်လေးရောဒီကျွန်တော်တို့ထိတ်တိ9ရောက်အနေနဲ့ဒါကိုဆက်လက်တောင်းဆိုတော့ညီမတို့တော့အဲလိုတော့ကျွန်တော်ဆွေးနွေးတာရရှိခဲ့တာ။ထိပ်တိကောင်းဆောင်နေနေပြီးတော့ဆွေးနွေးလို့ရမယ်ရလက်ကိုဘလို့မျှော်လင့်ထားလဲ TNLA ဘက်ကကျွန်တော်တို့ကတော့ဟိုဆွေးနွေးရလက်တာအောင်ရလက်ကောင်ထွက်လာမျိုးတော့မျှော်လင့်တာပေါ့။ဘာဖြစ်လဲဆိုတော့အစိုးရဘက်ကရောတမရဘက်ကရောဒီအပေါ်မှာတို့လည်းအမြင်ကျကျနဲ့စစ်စစ်ရှိနေတိုင်းပြည်အတွက်ကိုငှက်ညားပြီးတော့တကယ်စစ်မှန်တဲ့ပြည်တွင်းချင်းကြမ်းရေးကနေတဆင့်နိုင်ငံရေးဟိုနိုင်ငံရေးပြောင်းလဲမှုနိုင်ငံရေးတိုးတက်မှုပြီးရင်ကျွန်တော်တို့ပြည်တွင်းရဲ့တင်းငိမ့်မှုပြည်တွင်းရဲ့အဖွံ့ဖြိုးမှုကတော့တို့တကယ်လို့လိုလားမယ်ဆိုရင်တော့ဒါကတော့လက်ခံမှုတော့လိုလားဘူးကျွန်တော်ဒီလိုပဲမြင်တယ်ဒါတော့ဒီရက်လက်ကတော့လက်ကောင်ထွက်မယ်လို့ကျွန်တော်မြင်တယ်ဆိုတော့အခုနောက်ဆုံးမေးခွန်းတစ်ခုမေးချင်ပါတယ်အဲ့ဒါပါလဲဆိုတော့အခုချန်ပီယံမြောက်ပိုင်းမှာ TNLA နဲ့အစိုးရနဲ့တိုက်ပွဲတွေကအဆင်မပြတ်ဆိုသလိုတိုက်ပွဲတွေကရှိနေတုံးမဲ့ပေါ့လေဆိုတော့ဒီအချိန်နေမှာအစိုးရနဲ့ TNLA လေးကိုခြံခဲ့လို့ရှိရင်တပြည်လုံးပြစ်ခတ်ရစဲအတိုင်းတာကိုဆောင်းCNCA စာချုပ်အတိုင်းတာဆောင်မမလားဘယ်လိုပြောချင်လဲဒီပုံမှာနံပါတ်1ကတော့လုံးဝမဆောင်ပါဘူးကောင်းစင်ကိုနိုင်ကတနိုင်ကလို့ပြစ်ခတ်ရဆေးကိုကျွန်တော်တို့ပြောနေတာဖြစ်တယ်ဒီကွက်ကြားကိုထားပြတော့ဒီပြစ်ခတ်ရဆေးလက်မထိုးမိစင်တော့ဒီကွက်ကြားဖြစ်တဲ့နေရာတော့တိုက်ပွဲတော့ရှော့တော့ရှော့ဖြစ်နေမှာ
ကျွန်တော်ဒေတာမှာဖြစ်နေတဲ့တိုက်ပွဲကတွေကကျွန်တော်တို့ကချုပ်ငြိမ်းနိုင်ဖို့အတွက်ကျွန်တော်အခုနေလန်းရှာနေတာဖြစ်တယ်။အဲ့ဒီချုပ်ငြိမ်းနိုင်ဖို့နေလန်းရှာတဲ့စနေနေရာမှာလဲကျွန်တော်တို့အခွက်ကလဲတနင်္ဂနွေနေ့ပြစ်ခါရဲစေတဲ့မှာတောက်လျှောက်ပါလာတဲ့အခွက်ဖြစ်တဲ့ဆိုတော့ဒီထဲကနေကျွန်တော်ပါဝင်ပြီးတော့ဒီဖြစ်နေတဲ့စစ်ပွဲကိုလဲဒီတနင်္ဂနွေနေ့ပြစ်ခါရ
ဒီနေ့ထိလည်းရှိနေတယ်တမရတယ်အများကြီးရှိသေးတယ်ဆိုတော့တိုက်ပွဲကတော့ဘာမှအပန်းကင်းခြင်းမရှိဘူးဆက်ဖြစ်နေတဲ့အလားအလာရှိတယ်